ေစွာဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့ဘုရားသခင်ကိုဝိပ္ပကိုကိုယ်ချီးမွမ်းရတဲ့အခွင့်ရနေသေးတယ်ပေါ့နော်။အောက်ဆိုချီးဆောင်ရင်းပြီးသွားရင်ဒီခွင့်ရင်းမရှိတော့ဘူး။အခုကလည်းနောက်ဆုံးပိုင်းလေးရောက်နေပြီနော်။ဖောက်ဆလီဆိုတော့လည်းဒါအခုလာပြန်ပြီ။ဒီစမ16ကနေ22ရက်6ရက်မောင်ကြမယ်ဆိုလားပါလားပေါ့ဒါပေမဲ့ဘာမှဖြစ်ပါဘူးလေချောက်လုံးလုံးအမောင်ကြတာဘာမှမဖြစ်ပဲနေမလားစဉ်းစားကြည့်လေဖက်ဖက်ကကြောက်เสียကောင်းမှာချိုးလဲဟုတ်တယ်ချိုးလဲမဟုတ်ပါဘူးကောလေမျိုးပြောတော့အော်လာတို့နေတို့မောင်မိုက်သွားမယ်အယောင်မပေးဘူးအသွေးကဲသူဖြစ်မယ်ဒါတွေရှိပါကျန်းစာတမချူပြောထားတာပေါ့ဒါတွေကဖြစ်ကိုဖြစ်ရမယ်အရာတွေပေါ့နော်အဲ့တော့ဒီပုပ္ပနမိတ်တွေမြင်လာတယ်ကြားလာတဲ့အချိန်မှာဒါကတော့နောက်ဆုံးပိုင်းလေးရောက်နေပြီဆိုတော့သတိထားမိဖို့ရှိတယ်ပေါ့နော်။ဒါမို့အခင်ဖျားပြန်လာခေါ်တဲ့အခါမှာသူနဲ့တူပြန်နေဖို့နေ့ရက်ကလာတော့တဖြည်းဖြည်းနီးလာပါလေဥစ္စာနော်။အဲ့တော့ကျွန်တော်တို့ကဒီကြားထဲမှာအသက်ရှင်တဲ့အခါမှာပြင်ဆင်ဖို့လိုကိုကမကြခင်ဘာဖြစ်မယ်ဆိုတော့တိထားတဲ့ခါမှာဘာလုပ်ရမလဲဆိုတော့ပြင်ဆင်လို့ရတာနော်အခုသတိထားမိတယ်လောကကြီးကလည်းမကောင်းပါဘူးလူတွေကလည်းစိုးပါတယ်ญาติဥတော်လည်းဖောက်ပြန်ပါတယ်နော်ဟိုတနေ့ကဆိုရင်မုန်တိုင်းသဘောလောက်ကိုဖြစ်သွားတော့မတ်တာ5မိနစ်ပဲကြာတာ5မိနစ်5မိနစ်5မိနစ်သာဆိုဘယ်လိုနေမလဲနိုင်ဝဲဆိုတနအိဆိုဒါနက်ကစ်စတောင်ပို့ဆူသွားမယ်လို့ကျော်ပြောတာအဲ့တော့မထင်မှတ်တဲ့အရာဟောရေရေရေတွေကြီးတယ်ရေတွေမြုပ်တယ်ပေါ့နော်ဒါတော့ကဘာနဲ့အဝမ်းဖြစ်နေတာပဲဘာတစ်ခုမှအပိုင်တွက်လို့မရတော့ဖောက်ပြန်မှုတွေဆိုးရွားမှုတွေဖြစ်လာလူတွေကလည်းသစ္စာမရှိကိုကျင်းစာသိမ့်မရှိစသည်ဖြင့်เนาะအဲ့တော့ကောင်းမြတ်တဲ့ဖခင်ကဘာဖြစ်လို့ကောင်းတဲ့လူတွေဘာလို့ကောင်းတဲ့ပတ်ဝန်းကျင်ဘာလို့ကောင်းတဲ့ญาติဥတုဘာလို့ကောင်းတဲ့အခြေအနေလေးကိုမလုပ်ပေးတာလဲကျွန်တော်စဉ်းစားကြည့်တယ်မိကုံးထုတ်လာဖခင်ကောင်းမြတ်တယ်လေကောင်းမြတ်တဲ့ဖခင်ဘာဖြစ်လို့ကောင်းတဲ့လူတွေကောင်းတဲ့ပတ်ဝန်းကျင်ကောင်းတဲ့ญาติဥတုကောင်းတဲ့အခြေအနေလေးကိုသူမလုပ်ပေးတာလေမလုပ်ပေးနိုင်တာတော့ဒါတော့သိကြဒါဆိုရင်သူ့မှာအကြောင်းရှိလိမ့်မယ်အကြောင်းရှိလိမ့်မယ်ရည်ရွယ်ချက်အခုရှိပါလိမ့်မယ်ဒီကိစ္စနော်လူတွေတံပိုးထားတဲ့အရာနဲ့ဘုရားသခင်တံပိုးထားတဲ့အရာဘုရားသခင်ကဘယ်လိုအရာမျိုးတံပိုးထားလဲသူ့အနေနဲ့အဲ့ဒါကိုရှားပါတယ်လှပါတယ်တံပိုးရှိတယ်လို့ဘယ်အရာကိုဘုရားကသတ်မှတ်တယ်လဲဒီနေ့လူတွေအနေနဲ့သတ်မှတ်တဲ့ယရနာတန်းဝင်ထဲမှာပလဲဆိုတာရှိပလဲပလဲဆိုတဲ့ယတနာကိုဘယ်ရရလဲဘလို့ရလဲဒါကျောငေတဲ့တင်ရကမာကောမုတ်ကောဒီထဲနေရသူက twin trap ပစ္စည်းမဟုတ်ဘူးမြေကြီးတဲ့ကြောက်တဲ့ကတူးဖို့လို့ရတဲ့ရမဟုတ်ဘူးသက်ရှိအကောင့်ထဲကနေရတဲ့ပစ္စည်းလေးတရားလှရှာတံပိုးလေးကြီးတယ်ပလဲကများသောဖြင့်ဒါဖြူနောက်နောက်ကလေးပေါ့ဒီရောင်လေးများတာပလဲအနဲ့အောင်ဆိုရှိတယ်ပလဲနဲ့ဆိုတာဒါတော့ကျွန်တော်လည်းမမြင်ဘူးအပြင်မှာတော့ဘရာဇီးကဟိုရန်ဂန်ဒဝင်းကဘာကျော်ဘောလုံးသမားကြီးပီလီကအဓိပ္ပာယ်ကပလဲနဲ့တယ်သူကသူ့နာမည်အဓိပ္ပာယ်ပလဲနဲ့အနေအောင်ပလဲပေါ့။နော်။ဒါတော့အရန
ရှားတယ်เนาะအဲ့တော့တနည်းပြောရင်ပလဲလေးတွေကကမာကောင်မုတ်ကောင်လေးတွေရဲ့ကိုယ်ထဲကနေထွက်လာတဲ့တံမိုးရှိတဲ့အရာဒီပလဲတစ်ခုဖြစ်လာဖို့အတွက်ကမာကောင်မုတ်ကောင်လေးတွေကဘာခံစားရလဲဆိုတော့အနောက်ရှက်အစင်မပြေမှုဒုက္ခဆင်းရဲတက်တောင့်တက်တာမဖြစ်တယ်ခုလူခုလူနဲ့ကိုယ်ယောကာယနဲ့စိတ်မရှိစရာဒေါသထွက်စစိတ်တူစရာဆိုတော့အဲ့ဒီခံစားချက်ကနေထွက်ပေါ်လာတဲ့အရာဖြစ်တယ်ပလဲဆိုတာသူ့ဘာသူအကောင့်တိုင်းအချိန်တိုင်းပလဲလေးတွေသူကဟော့တလုံးဟော့တလုံးထုတ်ပေးတာမဟုတ်ဘူးကျွန်တော်သိရတယ်သူ့အထဲကိုမတော်တဆအမိုက်စလေးတွေဝင်သွားတာနေစသူတို့ကလည်းအစာအတွက်ပဇဟာရာဝင်လာတဲ့စာအစာအဲ့ဒီခါမှာကတော့အမိုက်ကလေးတွေသေးလေးတွေဂဲလုံးလေးတွေအမိုက်ကလေးတွေဝင်သွားတဲ့အခါအထဲရောက်သွားအဲ့ဒါကခုလူခုလူဖြစ်နေမတိထိုင်မသားဖြစ်တယ်တတ်တော့တတ်တာမရှိဘူးအာမခံမြနိုင်ဖြစ်တဲ့ခါမှာအဲ့ဒါလေးကိုတက်တာလို့တက်တာညာနဲ့သူ့ရဲ့အရေးကြီးလေးကိုထုတ်ပြီးတော့အဲ့ဒီခုလူခုလူဖြစ်စေတဲ့အရာလေးကိုမလုပ်လိုက်လဲဟုံးပြီးတော့လုံးအောင်လုပ်လိုက်ဝင်သွားတဲ့အရာလေးကဒေါင်းလေးတွေရှိမယ်အချွန်လေးတွေရှိမယ်ဇောင်းလေးတွေရှိနော်ဒါတော်တော်ခံရတယ်အဲ့တော့အဲ့ဒါ तू မထုတ်ပြတတ်ဘူးထုတ်လိုက်လို့လည်းမရအဲ့တော့တက်တာအောင်ဘာလို့ရလဲအရေးကြီးလေးဒီအရေးကြီးဆိုတာဒီကမမုတ်အခွန်ကိုဖြစ်စေတဲ့အရာမျိုးပဲအဲ့ဒီ drug ပစ္စည်းပဲအဲ့ဒါကိုသူ့ခန္ဓာလေးကထုတ်ပြီးတော့မှအဲ့ဒီသူ့ခုလူခုလူဖြစ်နေသူ့ကိုနောက်ရှက်နေအရာကိုသူဘာလို့ရလဲထုတ်ပြီးတော့မှလုံးသွားတဲ့ခါမှာနည်းနည်းလေးတက်တာသွားတော့နော်လုံးဝကောင်းသွားတော့မဟုတ်ဘူးနေနေတက်တာပါနည်းနည်းလေးသူခံတာသွားတော့ဗောဒါမဲ့ခုလူခုလာတော့ဖြစ်နေတာပဲဒီစာဒီနည်းပြောရင်ဒီပလဲဆိုတာကမာကောင်မုတ်ကောင်လေးတွေမျက်ရည်ပဲသူတို့ရဲ့သွေးပဲဘေကနေထွက်ပေါ်လာတဲ့အစင်မပြေမှုအခက်အခဲဒုက္ခပြဿနာထဲကနေဖြစ်ပေါ်လာတဲ့အရာကတန်ဖိုးရှိသွားတယ်ဗျာယတနာဖြစ်သွားတယ်လူတွေကသဘောကျပလဲဖြစ်လာဖို့ဖြစ်လာတဲ့ပလဲကိုလူတွေကကြိုက်သဘောကျကမာကောင်မုတ်ကောင်ဒုက္ခရောက်ကမာကောင်မုတ်ကောင်ဒုက္ခရောက်လေလေလူကသဘောကျလေလေလူသဘောကျလေလေကမာကောင်မုတ်ကောင်ဒုက္ခရောက်လေလေဖြစ်နေတာနောက်ဆုံးသဘာဝမဟုတ်ပဲနဲ့တက်တက်ကိုထဲတာဗျာဖမ်းပြီးဟောတကောင်တက်တက်ကိုထဲတော့တာပဲရက်ဆက်လိုက်တာလူတွေဘာဝါနေတသက်မဲ့ဒီဖြစ်လာတယ်လူတွေဖြစ်လာတော့ဗောနော်အဲ့ဒီကမှာဒီပုံတိုင်းကျွန်တော်ပြန်စဉ်းစားတယ်ပလဲကိုလူတွေတံပိုးထားတာလှတယ်ရှားတယ်တံပိုးရှိဖះရောဘေးရောတံပိုးထားပလဲရောဖះဘာလုပ်မလဲကြောက်စိမ့်လားပရမားလားနီးလားလားအာဒါဖះသူဖန်ဆင်းထားတဲ့အရာသူတမ္ပုထာရလောက်အောင် तू စိတ်လှုပ်ရှားစီမဲ့ तू ဆွဲဆောင်မဲ့ तू နှစ်သက်ရလောက်မဲ့ယတနာပစ္စည်းဟာမရှိဘူးအဲ့ဒီကမှာဖခင်က तू နှစ်သက်ရမဲ့ तू အတွက်ရှားပါးတဲ့တမ္ပိုးရှိတဲ့အရာကို तू ရှားပြီ तू လုပ်တော့မယ် तू လုပ်ဖို့ပြင်ဆင်လာတယ်ဒါကြောင့်မလို့ဒီလူတွေကလည်းမကောင်းလားပါဝင်ချင်ရလဲမကောင်းလားအဲ့ဒါဖះလုတ်ထားတာဘာလို့ထုတ်ဖို့လဲယုံကြည်သူများထဲကရှားပါတဲ့တံမိုးရှိတဲ့ပလဲလေးတွေကိုဖះသခင်ထုတ်ဖို့ပြင်ဆင်နေတာပဲဆိုတာနားလည်ရကျွန်တော်ဆွတောင်းဖះတကယ်အဲ့လူပြောင်းလဲပေးပါအဲ့ဒီပုံဝင်ချင်းကိုပြောင်းလဲပေးအောင်မကြိုက်အဲ့လူမကြိုက်
ไอ้ป้อมชินดิมจ่ะดาวป้องเลยไปวะเปียไม่รู้เปียไม่รู้ดิป้อมจินป้องเลยเลยโอซูได้ป้อมจินเนี่ยอายุชื่อดีเลยบ่ถูกมั้ยดีหลูป้องได้ล่ะดีหลูได้ปู่ซูได้หลูละมั้ยอลุษินล่ะลบบ่ซอมไม่ล่ะไอ้นี้จินล่ะလောက်ထဲမှာလားရက်ကွက်ထဲမှာလားမကောင်းဘူးလားဆွတောင်းနဲ့ကောင်းပိုင်းမကောင်းနဲ့နောက်နှစ်ယောက်ထပ်လာလိမ့်မယ်လာအောင်ပါပဲလာအောင်ပါလာနေအောင်ပါပဲရှိနေသေးတာပဲရှိနေတာပဲအများစုကဒီလိုဖြစ်နေတာပဲအဲ့ကမှကျွန်တော်တို့ပြင်ဆင်ရတော့မယ်ဘယ်လိုဖျားကလှုပ်ချင်တာလဲဒီလူတွေဒီပတ်ဝန်းကျင်ကိုဖျားသခင်ကပြောင်းလဲပြစ်တာတယ်ဖျားသခင်ကိုယ့်ကိုပြောင်းလဲဖို့ပူစိတ်ဝင်စားတယ်တင့်အထဲကနေဘာလို့ထွက်လာဖို့သူစိတ်ဝင်စားလဲဒီပလဲလေးတယ်ဒါရှိနေမှာပဲကုံမှာမဟုတ်မကောင်းတဲ့လူအလုံးကောင်းခင်ဗျာဆူတောင်းခင်ဗျာမောပြီးလဲသေးသွားမယ်ရှိမယ်ကုံမှာမဟုတ်ဒီပတ်ဝန်းကျင်ချင်းတွေကလည်းတကမ္ဘာလုံးဘယ်တော့မှကောင်းတော့မဟုတ်ဒီလောကီနိုင်ငံကအနိစ္စနိုင်ငံတော့ကိုလိုက်စီတော်သူအလိုတော်ကြောင့်လိုက်နေရအခုယိုယွင်းနေပြီပျက်စီးနေပြီပေါင်းကျင်ရောတဘာဝကြီးရောရာသီဥတုရောလူတွေရောအတွဲလိုက်ကြီးကိုကြဆင်းသွားတာအဲ့တော့ဘာမှလုပ်လို့မရတော့အဲ့တော့ဆွတ်တောင်းခြင်း backfire ဖြစ်တယ်လို့ခေါ်တာ prayer backfire ဆိုတာ backfire ဆိုတာကတနကလောင်ချာကအမြောက်ကပြစ်လိုက်ရင်ဒုံးဆိုရင်ကြည်တန်ကဘယ်ကိုပဲသွားမလဲရှေ့ဘယ်သွားမလဲ backfire ဆိုတာနောက်ကိုပြန်ထွက်လာနောက်ကိုပွင့်ထွက်သွားရှေ့မသွားကျွန်တော်လိုချင်တာ close ဆွဲလိုက်ရင်ဒီကြည်စံဘယ်ကိုပဲသွားအောင်မလဲဘုမသွားဘယ်ကိုသွားလဲဘက်ဖာလူတွေပြောင်းလဲအောင်ဆွတ်တောင်းလဲပြောင်းလဲဒါဆိုဘသူပြောင်းလဲအောင်ဘူးပြောင်းလဲအောင်တော့ရှေ့အဲ့ဒီလူနဲ့အဆင်ပြေအောင်နေတတ်ဖို့လိုတယ်ကင်မိုးတွေကစွတောင်းချက်တင်နေသူစနီးတယ်ပြောင်းလဲဖို့သူကလည်းသူရှိမှာပေါ့လေသူတိမခံနေနေရရှိမှာပေါ့တော့တနေ့တော့ဆရာကသူ့တွေ့တဲ့အခါမှာရွှေရွှေလန်းလန်းနဲ့ OK နေတဲ့ပုံပေါက်တော့ဆရာကမေးတယ်ဟာမစ်စွတောင်းချက်ပြေသွားပြီလားမစ်စနီးတယ်ပြောင်းလဲသွားတာလားပြောင်းလဲတော့ဆရာလည်းဒီတိုင်းပါပဲဒါဆိုရင်ဘယ်လိုဖြစ်သွားလဲကျွန်တော်ပြောင်းလဲသွားတယ်ကျောပြောင်းလဲသွားတယ်ကျောအဲ့ဒါကိုသီးခံနိုင်သွားတယ်ကျောအဲ့ဒါကိုသူနဲ့နေတတ်သွားတယ်ဘုရားသခင်ကျွန်တော်ကိုပြောင်းလဲပေးလိုက်တယ်အာမင်အဲ့အဲ့ဒါတိတ်ကြိုက်မချက်လို့မရအောင်အဲ့ဒါပဲရှိတယ်နေမပြောင်းလဲငါပြောင်းလိုက်တာပဲရှိတယ်ဟုတ်တယ်မလားအဲ့တော့ဒီအလုပ်ရှင်နေဒီပုံမှုကျင်နေဒီလူတွေဒီအခြေအနေတွေဒီမိသားစုကနေတင်လို့မတော့ပါမယ်။ तू ကသူ့အချိုးနဲ့သူ့ညင်နဲ့သူ့ဗီဇနဲ့သူ့အနေနဲ့သူဒါရီလို့ဖျားတဲ့ကအများကြီးလို့ရမှာ။ဖျားတဲ့ကိုလုံတယောက်ထဲပဲလို့ရ။ကိုစင်ပြေတယ်အဲ့ဒါက။အဓိကဒီပေါင်းကျင်ဒူလူတွေပြောင်းလဲသွားကိုကဘယ်တော့မှမရင်ကျက်ဘူးဆိုတော့အရှုံးအောင်ပေါ်သွားမယ်။အဲ့တော့ဖျားတဲ့ကပလဲကိုထုတ်ချင်တာကိုထဲကနေအဲ့တော့မနေ့ကအထိကျန်ခဲ့တဲ့အပတ်ကျန်ခဲ့တဲ့လကျန်ခဲ့တဲ့နှစ်အထိပြန်စဉ်းစားကြည့်ကကျွန်တော်စိတ်မရှိတော့မဲမလားစိတ်မရှိတော့မဲခွင့်မလွတ်တတ်သေးဘူးစိတ်တကြတတ်တော့မဲစိတ်ပြတ်တတ်တော့မဲဒေါသထွက်နေတော့မဲညစ်တတ်တော့မဲမနာလိုဖြစ်နေတော့မဲဒီမှာပေါ်မှာစိတ်ကောင်းမထားနိုင်သေးဘူးချင်းနေမျိုးချားတော့မှလိုက်လင်းကြည့်တော့အသက်မရှင်တတ်ဘူးအဲ့ဒီ level နေကျွန်တော်မတက်လာအဲ့ဒီအဆင့်ကနေမတက်လာအဲ့ဒီဒုံင်းဒုံင်းမှာပဲရှိသေးတယ်ဤသူလူမျိုးတွေသီနာတောင်ပတ်နေတယ်လို့ပဲပတ်နေနေပေါင်း40မထွက်လာနိုင်ဘူးအဲ့ထဲကနေအဲ့တော့ကျွန်တော်ဝိညာဉ်ရအသက်တာတိုးတက်ရင်းချက်မှုဘယ်လောက်ရှိသလဲ
Panet time. Pijai cama isi way lumu yeso no daro. Tote mushi gosia meli. Tote mu mushi ane yemia ni cawsi akono. A ye po cira wini ya. Cita mu mushi da. Era po sura. Ni bolu bolu meno kalendu ngai ni luwe dini di fini rome no go betai ni yare. A yo yene madosa cige dosa. Masalah ini jadi bula. Ini jono ah, ko cede lu, ko tikan lu, ko kore lu, ko puh muda lu, ko yebe lu. Dari ni jono ah pion ni cina ni. Eh dah ka, tu ngeh dibawa kan ini jono ah, mati lah dia. Aku cila. Jono ah doa terus jari, timbakan ini jari, sepi jari, apa boh miala. โอ้ยมีอะไรจ้าลีมีอะไรจ้าลีมีอะไรโอ้ลำบากเท่าไรด่านเองก็มาเก้าโมงมาไนน์เนี่ยชีวิตกันนี่อารมณ์ยันนี่มีเรื่องต่อจีอ่านี่ยังปูว่าบ้ามาลุลุมีบ้ามาลุลุมีว่าฮอนดีมันเนี่ยบ้ามาลุลุมีเอาเชี่ยมาเชี่ยยี่เว้ยไอ้ที่จ้าเราโกงการีอะลูดีเลยลูดกว่าบ้าพี่เลยบอกนะมิวไอ้เราบ้าพี่อารมณ์นะ ดิลูเรียรอดิลูเรียรอที่ได้ไม่ต้องมาปูสูลาบุเวชีเอ้ากูว่าบาลูว่ารอมเอียทัวร์ลากรีกาตัดจับซีตัดบาซีคุยลุนี่เลยตัวโมงาง่าคุยลุนี่ไหมเอ้ามีอะไรพิสูจน์อะไรรอมมาครีดว่าพิโอระตัดจับซีใหญ่จับซีตัวคุยลุนี่เลยง่าสุดีมาซะตัวคุยลุระ我都我做亏了的，这个话拢对的。我讲我亏了不业绩的，我谁是我业绩的，我抵抗我业绩的，所以开个幺零一，一般人是的。哎，罗变身他们呀，哎罗下班，别的给下路不对的那个，哎的认真木，哎抵抗你亏了钱，内差你谁谁钱，哎的身边被咕噜咕噜。 กะลิกะลิอะไรพี่เนี่ยอย่าวันไหนนี่เอาไก่ตัวพี่เนี่ยนี่ก็ชาปาร์อีรันนะนี่เนี่ยพี่อะไรกันลูดีเท่กันนี่เท่าเช่นนะอเมนอเมนบุตรเรียกทัวร์ละมาเลยบุตรเรียกบุตรเรียกอะไรบุตรเรียกอะไรแล้วก็มุกงลีลู ก็มาเกาหลีลูแย่มีขันตาจีมั้งแล้วเชื่อบอลว่าเครื่องตัดเอาตัวบ้านเนี่ยใครนายพี่เปล่าเลยที่ก็คันยิ่งโกงเงินนั่งงามอ่ะป่วยนายพี่ยังอยู่อ่ะเช่นยิ่งใต้ตัวดูมีดีก้าอายายายนายตั้มไม่เชื่อโก้โชคดีใจทุกทุกรูดีโยนวันพิเศษตัวปังอุ้ยกูอยากเชื่อลุงอ่ะพี่ใจ อารมณ์มึงก็มันยนต์ว่ามันพิเศษแต่ตัวบางอุ้ยกูอยากเชื่อลุงอ่ะพี่ใจทุกจังอ่ะพี่ดูเขาอ่ะมันจะไม่พี่ดีมั้งเหรอเล็บวิตาดูเขาอากาศก้องงูตาทอยตัดดีมั้งเหรอตัวบางกูสมาพี่มาโกรธเชื่อโน้ตูมาพี่ยามีจ้ากูทอยนี่สิเลยสิไปรู้ได้เชื่อไหมจันโรดมาสิเลย ครีเอทีฟไปรู้ได้เสียมเลยที่ได้มาสิเพื่อนมาวุ่นนี่เลยพี่อาจจะแค่ชั่วโมงไปเถอะกองอินทร์นั่นเลยโลกอินทร์นี่มีมามาไปเถอะไอ้เราอีพี่ไอ้หมวยสิกันตัวมีอะไรสิกันไม่รู้สิกูสิกันเสียมตัวมีอะไรนิบับสิกูตั้งเสียมตัวมีอะไรมาเดียลูบสิกูเดียมีอะไรที่เห็นเสนอเอามาตัวมีอะไรดาวเอ ก็ไล่ลุลุไม่เอาเช็ดเช็ดจีเด็กเขาเราต้องคันบิ้วมุกออกมาเลยแต่ยังสองบาทยังไม่ยี่ละสิ่งที่ไม่ใช่เรื่องมโหดาลเราเดือดรัวอาชีพปั้นเงินตัวเลยตัวเส้นบีตัวเลยสิ่งที่ได้ตัวเลยรัวน้องมาจังเกอร์เลยที่ลูรีพิลาร์เลยเข้ามาเราลูรีอะไรตุ๊กพ่อกูฟ้าพ่อเชนลาร์เลยเห็นไหม
တချို့မယုံကြည်သူတော်မှအဲ့လိုမျိုးအော်တပါစိတ်မရှိဘူးမလုတ်ချင်ဘူးတဲ့မလုတ်ဘူးတဲ့လုတ်ကြပါစေတဲ့ငါတို့တော့မလုတ်ဘူးဆိုပြီးဒီလိုလေးစားလောက်တဲ့လူတွေရှိပါတွေ့ဘူးပါလားချိန်ကန်တိုင်းသွားတယ်သူကြံခဲ့တယ်ချိန်ကကိုကလုတ်သွားတယ်ပြုံးပြုံးမဲသားလေးနေလိုက်တယ်ရှိတယ်ဒါကြတဲ့ကျွန်တော်ယုံကြည်သူခရိယန်များကသူတို့လောက်တော်မှမရှိချက်ဘူးဆိုရင်တော့လေဒါကရှက်စရာကောင်းပါတယ်ဒီတခါတည်းကခရိယံဖြစ်တဲ့လက္ခဏာတွေကိုယ်စမှာရှိနေတယ်။နော်။ခရိယံဖြစ်တဲ့သက်တည်အထောက်ထားတဲ့ကိုယ်စမှာရှိနေပို့ဆိုးတယ်နော်။ကားမှာလည်းမှာ cross တွေချိတ်ထားတယ်။ Jesus loves you. အော်မာမရေးထားဘူး I hate you ပေါ့အဲ့အဲ့ဒါရှိတော့။အဲ့လိုမျိုးနေ။ Jesus ပဲမင်းကို love တာငါမ love ဘူးဆိုတာအဲ့ဒီလိုမျိုးဖြစ်နေ။နော်။ဆိုတော့ဟာအဲ့ဒါခရိယံ။ဟာမမမမဟုတ်တာလှုပ်သွားတာခရိယံ။ကိုယ်ကားလှုပ်သွားတာခရိယံ။အော်အဲ့ဒါကဘယ်လိုလုပ်မလဲ။ဒါခရစ်တော်နာမကိုရှုပ်ချတာပဲ။ဒီပုံစံမျိုးဖြစ်မှာစိုးရတဲ့ကိစ္စ။အဲ့တော့ခရိယန်သက်တာဆိုတော့ချုပ်တီးရတယ်။အရင်သိကံသူစိကံနိုင်သွား။သူများဖောက်လို့ကိုဖောက်လို့မရဘူး။ကျွန်တော်လုံးကြည့်တယ်။သူများလုပ်တယ်ဘာဖြစ်ကိုလုပ်တော့အဖမ်းခံအောင်။ဖျောက်ခွင့်မပေးဘူး။ဖျောက်ခွင့်မပေးဘူး။အမို့ယုံကြည်သူတွေမဟုတ်တာလို့အရင်သိတာလေသူကမျက်နှာပြဲနေပြီးပါခါသူကဟာဟာမင်းကမသိဘူးမင်းမသိဘူးသူမဟုတ်တာလှုပ်ထမ်းမှသိသိတာဒီထဲမှာလည်းဘလောင်စုဒီထဲမှာတော့ခုနပြောလို့လိပ်ပြာလည်းမလုံဘူးပေါ့လေအာအတွေ့အပြင်သူ့မှာဖြစ်နေတာကိုယ်ကတည်းကခံခဲ့တယ်လုံးလို့မရပါဘူးတော့တရော၃ငွေကိုကနေ7မှာဘုရားသခင်ဖြစ်ပွားစေတော်မူသောသူဒီဒုစရိုက်ကိုမပြုတ်တတ်ပြုတ်နေတယ်လှုပ်လို့မရဘူးမလှုပ်ရှင်ဘူးတဲ့မလှုပ်နိုင်လှုပ်ရရင်လည်း तू မပြောဘူးအဲ့ဒီလိုမျိုးရှိတာသာသနာပါလူကတော့ तू ပဂရိတိုင်းသွားတော့လှုပ်သွားတယ်အဲ့တော့ဒီမှာခရိယန်သက်တာပုံစံလေးကိုဗာပြောရလဲ self control ဒုသနော်အစိတ်ရှိခြင်းတီးခန့်ခြင်းခွင့်လွတ်ခြင်းဆိုတဲ့အရာလူချင်းတိမ်မွေ့ခြင်းဒါဒါ तू ဒီအပြစ်စင်ထားရတယ်။နော်ဒီလိုသွားမယ်တဲ့ဒီဥစ္စာ။နောက်တစ်ချက်ဘာတွေ့ရလဲဆိုတော့ယောမောအောစာခန်းကြီးရှေ့အငယ်18မှာငါတို့အာပေါ်ထွန်းလက်တန့်သောဘုံကိုထောက်တော်ယခုမျက်မှောက်ကာလ၌ခံရသောဆင်းရဲဒုက္ခကိုပမာဏမပြုတ်ထိုက်ဟုငါသဘောရှိ၏ယခုမျက်မှောက်ကာလ၌ခံရသောဆင်းရဲဒုက္ခကိုပမာဏမပြုတ်နှင့်အဲဆိုယခုကာလခံရမယ့်ဆင်းရဲဒုက္ခရှိနိုင်သလားရှိကိုရှိနေမှာအဲ့လိုဖြစ်နေအဲ့တော့ကျွန်တော်ကဆင်းရဲဒုက္ခလွတ်ကင်းသောအတ္တတဖြစ်ဖို့ဆုတောင်းလို့မရနိုင်suffering free zones suffering free life machine ဘာဆိုတော့ suffering ဆိုရဒုက္ခဆင်းရဲမရှိရင်ကျွန်တော်ထဲကဘယ်တော့မှပလဲဖက်လာစရာအကြောင်းမရှိဘူးမရှိဘူးအဲ့မှာကျွန်တော်မြင်သွားပြီဟောဒါတွေကတော့ငါတို့ကိုပံ့ပိုးပြုစုနေမဲ့အရာတွေပဲဖြစ်တယ်ဒီနေ့ဒီနေ့လာပလဲထုတ်ကြစို့ဆိုပြီးကိုယ်ဝိုင်းလာလိမ့်မယ်လူတွေရောပေါဝင်ချင်းအချိန်ရောတဘာဝတရားလာဒီယုံကြည်သူတော့ထဲပလဲကိုညှစ်ထုတ်ကြစို့ဆိုဝိုင်းသမားကိုလည်းသမားရောခံရဒါမဲ့ဟာလေလုယာပလဲတလုံးထွက်လာတယ်ဩအဲ့ဒါဘသူကမှတ်တမ်းတင်တာလဲဘုရားသခင်ကဘုရားသခင်မှတ်တမ်းတင်တာကျွန်တော်သတိမထားမိဘူးကျွန်တော်သီးခံလိုက်တယ်ခွင့်လွှတ်လိုက်တယ်ဒီစားထားလိုက်တယ်ဒီစားကြောင့်ရှော်လိုက်တယ်ရောင်ရံချင်းမတုံ့ပြန်ဘူးထားလိုက်ပါနေလိုက်တယ်အဲ့ချိန်မှာဖျားတဲ့ခင်ကောင်းငယ်ကျွန်တော်တို့ပြုံးပြီးကြည့်တယ်အဲဘောချ God is smiling down upon you တဲ့ဖျားတဲ့ခင်ပေါ်နေပြုံးပြီးကြည့်ဟာအဲ့ဒါမှာငါတန်ငါသမီးกว่าငါလူကျင်တာအဲ့ဒါရှားတယ်လीအဲ့ဒါရှားတယ်ဟုတ်ဒ
တဘူးရှိတယ်နော်ဆိုတော့ဘုရားသခင်ကသူသူနှစ်သက်တဲ့အရာလေးကိုသူကထုတ်လုပ်နေတဲ့သဘောလေးတွေ့ရတယ်ကိစ္စအဲ့တော့ကျွန်တော်တို့ကတော့ဘယ်လိုပဲဖြစ်ဖြစ်ကမာကောင်မုတ်ကောင်လေးတွေလို့တော့ဖြစ်နေမဲ့သဘောရှိမယ်ဒါရွေးเสียမရှိဘူးငင်းလို့လည်းဒါပါမျိုးကျွန်တော်တို့ကိုရင့်ကျက်စေခြင်းကျွန်တော်ထင်ရနေတန်ဖိုးရှိတဲ့အရာရှားပါတဲ့အရာဗာလဲသီးခံခြင်းခွင့်လွှတ်ခြင်းနှိမ့်ချခြင်းအမျက်ဒေါသမထွက်ဘူးဖြားသိရင်သူတို့မသိလို့လုံးမိတာသူတို့ခွင့်လွှတ်ပါလို့ဆူတောင်းပေးတယ်ဆိုတဲ့အရာအဲ့ဒါပလဲပဲအဲ့ဒါဆိုရင်တဆင့်တက်လာ spiritual level တဆင့်တက်လာတဆင့်ရင့်ကျက်လာတယ်တဆင့်ကြီးထွားလာတယ်ဆင့်တက်လာတာဖျားသခင်နှစ်တက်တယ်ကိုကအဲ့ဒါကိုသတိမထားမိဘူးနော်အဲ့တော့တကယ်တော့မပြောင်းလဲတာမဟုတ်ဘူးမရင့်ကျက်တာအဲ့ဒါမှရောသွားတယ်တချို့ကစိတ်တူစရာတွေတီးမခံနိုင်စရာတွေကြုံရမှာပဲအကြုံလာတဲ့အခါမှာကိုကပြောလိုက်မိတယ်နော်ဟိုဆရာဆိုကြတဲ့အခါပြောပြတယ်SSC မှာသူတို့ဆောင်းဝပြဖို့စောင့်တော့သူတို့ကြော်ပြီးတော့လူနာတွေကိုထည့်လိုက်တာလားဘာလဲအဲ့လိုပေါ့လေပိုအရေးကြီးတယ်လားအရင်ချိန်ထားလားအဲ့ဆောင်းဝနဲ့တိတယ်လားဘယ်လိုလဲတော့မသိသူတို့ဆက်စောကြောင်လဲသူစောင့်တော့ကြာတော့စိတ်တူလားအဲ့ငါတို့စောင့်တော့ကြာပြီတယ်ဘယ်လိုပါညာတော့ပြောအချိန်မှာဖတ်ဆိုအဲ့သူနာပြုဆမလေးအတန်တန်ထွက်လာဟဲ့တဲ့ဆရာစိတ်ဆိုးသွားပြီတဲ့ဆရာစိတ်ဆိုးသွားတယ်သူ့ကိုသိနေတယ်သူလန့်သွားလားဆရာစောကြောင့်စိတ်ဆိုးသွားပြီပြောဟာသွားပြီနာကျွန်တော်ပတ်တမဲ့ဖြစ်တတ်တာအဲ့တော့ဆရာမမဟုတ်ဘူးကျွန်တော်ဒါဆံမွေးစစ်နေတာနေ့တိုင်းခုနပြောတဲ့စိတ်မရှိနိုင်စရာတီးမခံနိုင်စရာတဖက်ကဖဲမဖြစ်ဘူးမတရားလှုပ်သွားတဲ့ပုံစံမျိုးလေးတွေအဲ့ဒါလေးကြုံရတဲ့အခါမှာကျွန်တော်အာဒါအမှန်တကယ်ဖြစ်ရမယ်ဘာညာဆိုပြီးလက်သီးလုံးအောင်တိုင်ပြီးကွာဒါဘူးပြဲလို့လို့လဲချက်ဟဲအဲ့ဒီခရိယာလည်းဘလို့ဖြစ်နေတာလဲသိပြီခရိယန်ဆိုမရဏတကဆိုသူတို့ပဲသင်တန်းနေတက်နေသူတို့တွေပဲတကားတည်းတရက်တရက်ကိုဖះလှိမ့်ပိရှိခိုးနေတာသူတို့တွေပဲနှုတ်ကပတ်တော်အစစ်တွေကိုခံယူနေတာဆိုပြီဘလို့ဖြစ်တာလဲအတူတူပဲငါတို့နဲ့လာယံဖြစ်နေတယ်ငါတို့နဲ့လာပြီးပြဿနာတက်နေတယ်လောကီတာအမုံမီစွာလိုက်တာစွာလိုက်တာဆိုတော့အမလီအဲ့တယောက်ဆိုတာဟာသိပြီပလဲတော့မထွက်ဘူးဘာထွက်လာလဲမသိဘူးပလဲတော့မထွက်ဘာတွေထွက်လာလဲသူထွက်လာတော့အော်တိုအတောင်းလိုက်ထွက်လာတကားတဲ့အတွဲလိုက်ထွက်လာဟာခရီးရန်ပေလို့သားပဲအမလီဒါကျန်းသာနေတိုင်းဖတ်နေတိုင်းတည့်သုံးကြီးဆူတောင်းနေပေလို့သားပဲဆိုတာအဲ့အိမ်မနဲ့တကျန်းသာမဖတ်လိုက်လူများသတ်မလားမသိဘူးဆိုတာအဲ့လိုဖြစ်နေမှာဆိုချအမှုမမသက်ရှင်လို့အဲ့တော့ယခုခံရတော့ဆင်းရဲဒုက္ခအဲ့တော့ကျွန်တော်ဆင်းရဲဒုက္ခလွတ်ကင်းဖို့တော့ကျွန်တော်တို့ဆွတ်တောင်းမိမယ်လေဘုရားသခင်ကပလဲထုတ်ရှင်တဲ့အတွေ့အဲ့ဒီခုလူခုလူလေးတွေတော့ရှိမှာပဲတော့ထက်မှာပဲဒါပေမဲ့ခံနိုင်တယ်လို့ပါနော်တိကော30 73နဲ့ရှိပါတိတ်လည်းစိတ်မပြတ်သွားနိုင်ဘူးအဒုက္ခပဲဒီနေ့ကလာငါမှားသွားပြီငါကြားသွားပြီဒီဥစ္စာငါဒီတယောက်ချက်မကြားရင်လည်းငါခတ်တီတီဟာလာမသိလို့နေလို့ရသေးတယ်ငါဒီတယောက်ချက်ကြားသွားအာမေရလည်းငါထူလိုက်ပြီတော့ငါတော့ပတ်သက်သွားပြီပေါ့ဆိုပြီးစိတ်တော့မပြတ်သွားပါနဲ့ဒီကောတစဆက်သွားပါပြောလိုက်မခံနိုင်တာမပေးဘူးရှိမခံနိုင်တာမပေး तू ကဆန္ဒလေးပဲလူတယ်ဗျဆန္ဒလေးပဲဖျားသိကြောဒီကိစ္စကိုသီးခံခြင်း ਨੇ ဒီကိစ္စကိုကျွန်တော်စိတ်ရှည်ခြင်းပါတယ်ကျွန်တော်ဒီနေရာလေးမှာမတရားလုပ်သွားတာလေးကိုကျွန်တော်ဘာပဲဖြစ်ဖြစ်ဘာမှမဖြစ်တယ်လို့ကျွန်တော်ရင်ဆိုင်လိုက်ခြင်း ਨੇ ဆန္ဒလေးပဲပြုလိုက်ဖျားသခင်ခံနိုင်ခွင့်ဝကိုပေးတယ်ကိုကဆန္ဒမရှိတော့ဖျားမလုပ်ဘူးလို့အဲ့တော့
ယခုခံသောဆင်းရဲဒုက္ခကိုပမာဏမပြုတ်ပဲဆိုတော့ကတခုနဲ့တော့ပြန်နိုင်ရှင်ပေးတယ်။ဘာနဲ့ပြန်နိုင်ရှင်လဲ?ပေါ်ထွန်းလက်တန်သောဘုံ။ဘာလဲပေါ်ထွန်းလက်တန်သောဘုံဆို။နောက်ကျဖြစ်လာမယ်ကောင်းကြီးတယ်။ဒလုံးစေမဟုတ်ဘူး။နောက်ဖြစ်ပေါ်လာမယ်အခွင့်အရေးကောင်းကြီးတခုကရှိနေတဲ့အခါမှာအဲ့ဒီခုနိုင်ရှင်လိုက်။နောင်ရမယ်ချင်းမကြီးခံရမယ့်အရာ။နောင်ရမယ့်ဘုံအတေဟာအရန်ကြီးမားတဲ့အတွေ့တဲ့။ယခုခံရတဲ့ဒုက္ခဆင်းရဲနဲ့နှိုင်းရှင်လိုက်ဘာမှမဟုတ်ဘူးလို့ခံယူပါ။ကျွန်တော်ရွေးစံမရှိဘူး။စိတ်လုံးကိုအဲ့လိုပဲရစင်ရလိမ့်မယ်။ဘောဒခရစ်တော်ဒုတက်တင်ကြွလာတဲ့ခါမှာတရားပလင်ရှင်မှာအလုံးစစ်ဆေးမှာ။ဟဲ့ဆုံးကြတော့ငယ်သားအန်ဝါခေချစ်ပြပရမောင်မိုက်တဲ့ဆွတ်ထုတ်ပလိုက်ဆိုရယ်ပြောစရာတခွန်းရှိတယ်နောက်တစ်ခွန်းတာဓုသစ္စာရှိတော့ငင်သားကောင်းအချင်းနဲ့တယ်ဆိုတာနှစ်ခုရှိကိုကဘယ်အရာကိုအပြောခံရနိုင်မလဲဒါအခုပြင်ဆင်နေတဲ့အရန်ဆိုင်နေဆိုတွေ့ရအဲ့တော့ကိုကအနာကမှာပေါ်ထွန်းလက်တန်သောဘုံကိုကိုကတိနေပြီဆိုရင်ယခုခံတဲ့ဆင်းရဲဒုက္ခကိုဂရုမစိုက်နေတော့ပမာဏမပြုတ်ဆိုအဲ့ဒါကိုလီလီရှူလိုက်တော့လီလီရှူလိုက်အဲ့တော့လီလီရှူဆိုတဲ့အဓိပ္ပာယ်အဲ့ဒီအတွင်ငါ့မှာဘုရားသခင်ပြင်ဆင်တဲ့ကောင်းကြီးတွေရှိလာတယ်ရှိလာတယ်အဲ့ဒါကိုမျှော်လင့်လိုက်ခံရတာတက်တာသွားလိမ့်မယ်အဲ့ဒီနီးနဲ့ကျွန်တော်ကဒီ pain ကိုဖယ်ထုတ်ပြရအောင်နင်းထိုင်တော့ဒီဟာကဒီ pain ကဒီနာကျင်မှုကမပြောက်သွားနိုင်ဘူးလေအဲ့ဒီကမှာဘာနဲ့လဲဆိုတော့ဒီကခန်းတဲ့အတွက်ဘုရားသခင်ငါ့ကိုပြန်ပြီးကောင်းကြီးပေးမယ်ချီးမွမ်းမယ်ဒီအတွက်သူအားရကျင်တ်ပွဲရာဖြစ်တယ်လို့သူပြောလိမ့်မယ်အဲ့ဒါကိုစဉ်းစားလိုက်တဲ့ခါမှာအခုခံရတဲ့အရာဘာဖြစ်သွားလဲတက်တာသွားတယ်ထားလိုက်ထားလို့ရသွားတယ်ဆိုတွေ့ရအဲ့ဒီလိုကျွန်တော်တို့မလွှဲတတ်ရင်တရတရကျွန်တော်အန်ချိတ်ပြီးတောက်ခေါက်ပြီးတော့မချိမနှက်နဲ့ပဲသွားမယ်ဒါပေမဲ့သွားလှုပ်လို့ရလားမရဘူးမရဘူးသွားလှုပ်လို့မရသွားလှုပ်လိုက်ပုတ်ဆိုးသွားမယ်ပေါ်ကြည့်သွားမယ်ပြီးမတန်ဘူးအဲ့ဒီခါမှာဘယ်လိုပဲပြင်ဆင်ရမယ်လုံးမလားလုံးလို့လည်းမရလုံးလို့လည်းမနိုင်ဘူးလုံးလို့လည်းမဖြစ်ဘူးလုံးအောင်လည်းပို့ဆိုးမယ်အဲ့ဒီတော့ဘယ်လိုပဲပြင်ဆင်ရတာအကောင်းဆုံးလဲဘယ်လိုပြင်ဆင်ရအကောင်းဆုံးလဲโอเคလောက်ကြပါလောက်ကြအေးကထွက်လာခဲ့ရဒီနေ့ကလုံးဝစိတ်မဆိုးပဲနေမယ်ငါလုံးဝသီးခံမယ်အလုံးဝခွင့်လို့မယ်ငါ့ကိုဘယ်လိုပဲပြောပြောငါဘာမှပြောငါ့ကိုဘယ်လိုလုပ်လို့ငါဘာမှမလုပ်ဘူးရုံရောက်တာနဲ့အလုံးရှံငါ့ကိုပြဿနာရှာမယ်လုပ်ဖို့ဆောင်မယ်ငါ့ကိုတမျိုးပြောလိမ့်မယ်စသဖြင့်မအံ့ဩနဲ့အဲ့ဒါတွေဖြစ်လာဟုတ်လားရှောက်မဖြစ်နဲ့နော်ဒီအဆင်မပြေမှုတွေဖြစ်လာတာဘာလို့အံ့ဩလဲဆိုခင်ဗျာမပြင်ဆင်ထားလို့ပဲဘာလို့ပြင်ဆင်ထားရောဘာလို့လာမယ်ဒါတွေကလာမှာလာမှာပဲတော်တခင်ကြီးပြောတင်တော့ဒီလောကနဲ့ဒုက္ခဆင်းရဲကိုခံရကြလိမ့်မည်တဲ့သို့တော်လည်းမဆိုးနေငါဒီလောကကိုအောင်းပြီဆိုတော့ခံရမယ်လာမယ်ကိုရှိကိုရောက်လာမယ်တွေ့ရမယ်ဒါဒီကြားရမယ်ငါပြောလို့ပဲဖျားတယ်ကတဆင့်ချင်းလှုပ်ပေးပါလားမခံနိုင်တာပြေဒါမဲ့လာလိမ့်မယ်အနည်းဆုံးကိုထိလက်ရောက်မဟုတ်တော့မှအဲ့ဒီမျက်နှာနဲ့ကြည့်မယ်အဲ့ဒီမျက်လုံးနဲ့ကြည့်မယ်အဲ့ဒီပါးစပ်နဲ့ပြောမယ်အမှုရာလှုပ်ပြမယ်ဒါအမျိုးမျိုးရှိမယ်ဒါမဲ့အဲ့ဒါကခေါင်းနဲ့ဖြစ်သွားမယ်ခူးဆိုဖြစ်သွားမယ်ကိုဆွာလိုက်မယ်အနေနဲ့ကိုမလုံရင်တော့မှဗါလဲဆွဲလိုက်မယ်အဲအဲ့ဒါကဟုတ်ပြီနော်ဒါမျိုးဘယ်လိုဖြစ်ဖြစ်ဖျားသခင်ကျွန်တော်စိတ်လုံးသိတယ်မင်းပါစိတ်သဘောနဲ့လို့မောရှိတော့မှကြောက်တော့နှစ်ချက်သွားရိုက်မိလိုက်တယ်ပြဿနာတက်တာဟုတ်တယ်မှာမလုံအောင်အဲ့ဒီပုံစံနဲ့မလုံအဲ့ဒီစိတ်ဓာတ်နဲ့မလုံအောင်အဲ့ဒီအမူအရာနဲ့လုံဖျားသခင်ငါမြင်တယ်နော်မင်းတန်ကောက်မယုံမသေးလောက်တာလားဟာမြောင်မြောင်မြောင်ကျွန်တော်လူတယောက်ကိုမယုံမသိလှုပ်တယ်ပဲရွယ်ပြီးလှုပ်လိုက်ပဲဖះကိုမယုံမသိတော့ဆိုဖះမျက်မှောက်တော်လीခရစ်စင်ဝါရှစ်ဆိုမှမျက်မှောက်တော်ရောက်တာမှမဟုတ်ပဲနေ့တိုင်းအချိန်နဲ့24နာရီဖះမျက်မှောက်တော်မှာရှိနေတာကြီးอ่ะအဲ့တော့ကျွန်တော်အပြုအမူအပြောအဆိုစူးစူးအောင်လှုပ်တဲ့အရာအားလုံးဟာဖះကိုထိခိုက်ဖះတဲ့ဟာအဲ့ဒါဆိုတော့ပလဲထွက်လာမှာမဟုတ်တော့ဥစ္စာ။နော်။
So I don't know the chair, three tami. Polatano, bo, la la dano, bondi, chimone. Era with me only dino, you could kind of do us in here. Yavare, can I know about limits or 2 years, you sir? No. Timothy orosa duty as all. Can you lay in a gamma? Timothy orosa duty as all. Can you lay? Ngama. Timuga, ayaya night, the madri, shizi lo. Say in dokago. Ti ka lo. That's what you are. That's what you are. Oh, they know. Namuga. The Palline, two you were fishing it. A cool, you're a mohawk fishing home. At a chance, I got a you listen. Oh, Gagaro, Ayaya Matamadri, Sheep Iroma, Sin Dokao, Dikayame, Sura. Chibolo, I think the Shin one. Do what to Malovena to Brown, Bio to Miao. Do a yin chimima. Tu dai lai lu bu tu a pyo ra. Dawo tu a tin mu ga. Aya ya ma tama tadi so, tadi shi ya. Ba tadi le lou la lai me no. Lou la lai me, ma tin ma ba ne win la me a kwet di a myai shi de. Ma a on ne a la pyo ra. Phaya le ma a au le. Phaya le tu a yue chin shi shi ne tu a le pe twe ma au daw. Ba so, pa le thau ma le. Ma la. Di mo go ka ma gao, the ya pa le thot da lu a ma au, ba so a mai tu the da da le. ตัวมาเอาเลยถ้าทุกข์ทุกข์เนี่ยแบบว่างักกูเลยไม่เท่าไรดิเปล่าทุกข์ทุกข์แล้วแต่ตัวเดียวเราอะมาเอาเออจะทุกข์จริงๆเลยอะพยายามมาเอากูเลยมาเอาเนี่ยเอ้าแต่มาดีสิเลยลูกคนแต่มาดีสุดอะมีเรื่องดีสิละแต่ที่ไม่ใช่ลูกในชูได้ในทั่วไปกูเลยแบบ zero เปลี่ยนเสียตัวเองสกัดตะคุณลุจเจ้ากูตะเช็ดจีเลยลุจเจ้ากูตะเช็ดอมือตะเช็ดมากกว่าชูดายสุบีตะเช็ดต้องเปลี่ยนอะไรเด็ดตะคุณว่า your spiritual level is zero เปล่าจีจะน่าซาซงอคอคนเสียไปปะปะเดี๋ยวจะดิบล็อกนั่นนั่นเดี๋ยวจะอปุบอมยามมาสอฮอบโยตุนเต็งวิงานี่ไปสิเต็งเงินอะไรเช่นมาโดนอะไรเช่นทั่วไป You are nothing, man. Ah, sorry, me haro, sorry, me haro, toto avi. CCTV ma pa avi. Ya po so re. A same thing, not your capacity, handphone in a jay thalai, ha pi to avi, ha pote lai, ha pi yo, go wo. Oh, yan cha wo gona. Tegali, enge bi di chan ni, toa malu ni, apo yo toa ho. Wa na chika lo ni, la pa toa yo. Ha. En ma go piu pere na, wu wa lu da hale, ba, te ko paso, ya bi roa, te lai, toa yo, go ra. Lutia go bo lo lo li ba. Ya ko yan tri ha ni ya. A la tama tri shi de lo ko. Ini kri ya to me ma ba lo tama tri shi twa le to CCTV de po la lo. O dio ditio hansen ne yai bi a po tein lo lan bi ro ma tama tri ha shi ni ya da. A amat de me a the shin lo me ya. Ko ba ma mho phit daw. O a la lu da ba la. Oh, dilo lah, dahve lah, dah sun dahve, bido avi. Ni bau mian so, di sao lah gaya de, cenderung wini ya, jinjemu, jituamu, ni kalari ma. Cenderung tung mian mu tercekak, dong so kompiu doa lah. Asal mian, telah, dong so tercekak piu, ha, ting ni mian bukau ne. Kamu ni si, amma temi cenderung atasin lo, maya, pasiam ne, tamadri pasiam. Kalu be, Jumu, Josu, Matea Pilavzi, Kubagaro Bale, Joma Biavene, Isiva, Isiva, Israel. Now a pinna sino, a yanaga a tea. Pianis sino yaga, a shin, Joe Tashiam, and a new wish. Crudon Lawagarema, the Tajo Kam Yungaro, Tija is. Baby,
ဒါပေမဲ့ဘုရားနဲ့ဆိုင်တော့ရှင်းအပြစ်နဲ့ဆိုင်တော့တော့တမာသတိဆိုတော့အပြစ်ဖြစ်နေတဲ့ကိစ္စတခုဝင်တာနဲ့တိတ်ပြီးငါတိတ်တယ်လူသေးဟာဘယ်တော့မှဘာမှတုံ့ပြန်စရာကြောင်းမရှိဘူးဒါကျွန်တော်တတိထားဖို့နေ့တိုင်းဒါကစမ်းသပ်ဖို့အမြဲတမ်းလာမယ်ဒါတွေ့ရနော်အဲ့ဒီမှာကျွန်တော်တို့ထဲတံပိုးရှိတဲ့ຢာလေးတွေထွက်ထွက်လာမယ်ပုံပြီးရင်ကျက်လာမယ်ပုံပြီးပြည့်စုံလာမယ်ဒါရှိတယ်နော်ဓာတိကျန်ခန်းကြီး2ငယ်30မှာဓာတိ2ငယ်30တင်ဒီခံရမိအရာတစ်စုံတစ်ခုကိုများမကြောက်နဲ့တင်တို့သည်စုံစမ်းခြင်းကိုခံရမိအကြောင်းမာနသည်တင်တို့တွင်အချို့ကိုထောင်နေနိုင်လောင်ထား၍တင်တို့သည်ဆယ်ရက်ပတ်လုံးဆင်းရဲဒုက္ခကိုခံရကြလိမ့်မည်သေသည်တန်အောင်သစ္စာစောင့်လုံးသို့ဖြစ်လျှင်အသက်တရဖူကိုငါပေးမည်စပုနာအသင်းတော်သခင်ဖျားကသတိပေးတယ်မလွဲမသွေဘာလာမလဲဒုက္ခဆင်းရဲလောင်ဆုံးစံနောက်ဆက်ချင်းနေလာမယ်ဒါပေမဲ့အဲ့ဒီရောက်ပါလို့မယ်သီးခံပါဘယ်အထိသစ္စာရှိရမလဲသေသည်အထိအဲ့ဒါဆိုရင်ဘာရှိလဲတရဖူအတ္တတရဖူဓမ္မတရဖူတူထားလေးရှိအဲ့ဒါပလဲပဲကိုတည်းကထွက်လာတဲ့ပလဲတော့ကိုမြင်ချင်မှမြင်ရမှာကိုယ်ရထွက်လာတဲ့ပလဲကိုကိုဆင်မြန်းခြင်းများဆင်မြန်းရမယ်လောလောဆယ်လဲဒါကသိချင်မှသိရမှာဒါပေမဲ့သိကြဖို့ကအဲ့ဒါအားလုံးမှတ်တမ်းကိုဘယ်မှာယူထားလဲကောင်းကင်နိုင်ငံတော်မှာယူထားတယ်နောက်ဆုံးခရစ်တော်တရားပလင်ရှိကြရင်တရဖူက၅မျိုးတော့ရှိတာတရဖူ၅မျိုးရှိတယ်တရဖူဆိုဆုလက်ပေါ့ဆုလက်ဆိုလက်ဆောင်မဟုတ်ဘူးလက်ဆောင်အခမဲ့ကထာဝရတဲ့နော်သာရတဲ့ကတိညင်အပြစ်လို့ချင်းရပါလေ free gift လက်ဆောင်နော်အဲ့တော့ကျွန်တော်ကကြီးသူတို့ကြောင့်လက်ဆောင်ကိုရထားပြီးသားသူတွေဖြစ်တယ်ဒါပေမဲ့ကျွန်တော်စုမရသေးဘူးနော်လက်ဆောင်ရတဲ့သူတိုင်းစုမရပါလက်ဆောင်ကတော့ကျွန်တော်တို့သခင်ရှုယုံကြည်တဲ့လက်ဆောင်အလုံးသိကြဖို့ရဒါပေမဲ့စုတော်ဖူကြတော့ခရိယန်တိုင်းရစရာအကြောင်းမရှိပါဘယ်လိုလူစားမျိုးလဲနာပေါ်ရက်ခုနပြောတဲ့နေ့စဉ်အသက်တာမှာခံရတဲ့ဆင်းရဲဒုက္ခအပေါ်မှာ तू ဘယ်လိုတုံ့ပြန်လဲ तू ဘယ်လိုရင်ဆိုင်သွားလဲဆိုတော့အပေါ်မှာတရဖူကပေးဖို့ရှိတယ်ဆိုတာတွေ့ရအဲ့ဒါကဘုရားသခင်ရဲ့အစီအစဉ်လေးတစ်ခုပဲเนาะအဲ့တော့ကောင်းကင်ရောက်ပြီးရင်မပြီးဘူးเนาะခရစ်တော်တရားပလင်ရှိတယ်အဲ့ဒါမှာဆုရမယ်မရဘူးရှိပါဒံကိုတော့ကျွန်တော်မပြောပါဘူး။ကောင်းကင်မှာဒံပေးတယ်ဆိုတာလည်းနားတော်လို့မကောင်းပါဘူး။နားတယ်လည်းမဝင်ပါဘူးဒီစကား။အဲ့တော့ကျွန်တော်ဘယ်လိုပဲနားလဲဆိုဆုမရပဲဖြစ်သွားတဲ့အခြေအနေမျိုး။ဆုမရခြင်းဟာလေအဲ့ဒါမှတော်တော်အောက်တိအောက်တဲ့ဖြစ်မှာ။ဘာလို့ထာဝရကာလပြန်လုံးလို့လည်းမရတော့။ကိုယ်နဲ့သိတဲ့လူတွေဟောဆုတွေတရဖူးတွေသူတို့ရဲ့လောကမှာသက်ရှင်တုံ့ပြန်မှုဆင်းရဲဒုက္ခအပေါ်မှာတုံ့ပြန်သီးခံတဲ့အပေါ်မှာသူတို့ဆုရသွားတော့ကိုကမြင်ရတဲ့ခါကျတော့ဩသူတို့တော့ရတယ်ငါမရဘူးဟာအဲ့လိုမှသိငါလည်းအဲ့လိုအသက်ရှင်လိုက်ပါတယ်ဆိုတော့ဘာမှလုပ်လို့မရတော့တဲ့နောင်တငါအဲ့ဒါကအဲ့ဆုမရခြင်းကတော်တော်ခံခဲ့ပါအဲ့တော့ဘာမှပြန်လုံးလို့မရဘူးနော်အစပြန်စားလို့မရဒါမှမပြောမရှိနဲ့တမာတိရှိပါပေါ်မှာစုပေးပွဲမလွဲမသွေရှိလိမ့်မယ်အဲ့ဒီစုပေးပွဲတဲ့အခုတည်းကညီမလုပ်နေတယ်နေ့စဉ်တက်တော်ဖခင်ကမှတ်တမ်းတင်ပြီးတော့အလုံးမှတ်ထားတယ်ဆိုတာလေးပြောခြင်းပဲเนาะအဲ့ဒါအရေးကြီးတယ်ပေတုဩဝါဒစာတစ်ချက်သွားကြည့်အောင်တိပေခန်းကြီးတိအငယ်6ခွန်မှာပေတုဩဝါဒပထမဆုံးခန်းကြီးတဲ့အငယ်6ခွန်အရှိကြွ၍စုံစမ်းခြင်းကိုခံနိုင်တော်လဲပျက်စီးတတ်သောရွှေကိုစစ်ကြောစုံစမ်းခြင်းထက်
တင်တို့ယုံကြည်ခြင်းကိုစစ်ကြောစုံစမ်းခြင်းအရာသည်တာ၍မြတ်သည်နှင့်ယေရှုခရစ်ပေါ်ထွန်းတော်မူသောအခါအချီးအမွမ်းဂုံအသည်ဘုံအာနုဘောအလုံးငါဖြစ်မိအကြောင်းနဲ့ဟောဒီမှာတေချာလေးရေးထားတယ်နော်သခင်ရှုပေါ်ထွန်းတဲ့အခါချီဆောင်ခြင်းလာတဲ့အခါမှာတဲ့ဘာလို့ရှိမလဲအချီးအမွမ်းဘာလို့ရှိပါလဲချီးမွမ်းတာအချီးအမွမ်းဒုတိယတစ်ချက်ကုန်သည်နောက်တစ်ခုကဘုံအာနုဘုံသုံးမျိုးရှိအဲ့ဒါဖြစ်ဖို့အတွက်တဲ့အဲ့ဒါရဖို့အတွက်တဲ့အထူးထူးအပြားပြားသောစုံစမ်းနောက်ဆက်ခြင်းကိုခံရသောအကြောင်းရှိလျင်ဟုတ်ပြီနော်အထူးထူးပြားပြားဦးနောက်ပြောတယ်ကိုကဖြစ်စေတဲ့အရာတွေကိုဆွားတဲ့အရာတွေဒေါသဖြစ်စေတဲ့အရာစိတ်မရှိသီးမကန်ခုလူခုလူနေမိတိုင်းသာဖြစ်အောင်လှုပ်လာတဲ့အရာတွေရှိလာမယ်အဲ့ဒီလိုရှိရင်တဲ့သင်တို့ဒီယခုခဏခံရ၍ဝမ်းနေတော်လဲအခုလေးခဏခံရတယ်တော့ဖြစ်လဲဝမ်းနေတယ်စိတ်မကောင်းအောက်တိအောက်တဲ့ဖြစ်မယ်တဲ့အထက်ဆိုခဲ့ပြီးတော့ကျေးဇူးတော်ကိုထောက်၍ရှင်လန်းသောစိတ်ရှိကြတော့အာမင်ဖျားသခင်ဘယ်တော့မှအကြောင်းမေတော့မလုပ်ပါဘူးလူတွေကကမာမုတ်ကောင်တွေကတံပိုးရှိတဲ့ပလဲလေးတွေထုတ်သလိုဖျားသခင်လည်းကျွန်တော်တို့ထဲကနေတံပိုးရှိတဲ့အရာလေးတွေသူကထုတ်ချင်တယ်ထုတ်ပြီးတဲ့အခါမှာဒီဘုံဒီအတွက်သူကကျွန်တော်တို့ကိုပြန်ပြီးချီးမွမ်းမှာပါနော်အဲ့တော့အဲ့ဒီအကြောင်းအရာတွေရှိနေမှာပဲရှိနေအောင်မှာပဲအဲ့တော့ရှိနေအောင်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒါကိုပြင်ဆင်ထားဖို့ပဲအရေးကြီးပါတယ်အဲ့တော့ခုခံရတဲ့အရာကိုအဲ့ဒီရမယ့်အရာနဲ့နှိုင်းရှင်ပြီးတော့ဝမ်းမြောက်ရှင်လန်းခြင်းရှိကြတော့ကမာကောင်လေးတွေကတော့မသိတတ်ဘူးပေါ့ဒီပလဲကဘာလဲဆိုတော့သူလည်းနားမလည်ဘူးပေါ့ဒါဒီပလဲကိုရသွားတဲ့လူကတော့ဝမ်းသာတယ်သူ့မှာတော့ခံရတာပေါ့လေနော်ဒါမဲ့ကျွန်တော်တို့ကသိတယ်ကျွန်တော်တည်ဖះလည်းတည်တယ်ကျွန်တော်လည်းတည်တယ်ကျွန်တော်ကတိတက်တဲ့နားလည်းတက်တဲ့ကမာကောင်မုတ်ကောင်လေးတွေဖြစ်နေတယ်ဟိုကမာမုတ်ကောင်အသက်ရှိတော်ညာလည်းသူ့မှာပိုင်းခြားတက်တဲ့စိတ်သဘောမရှိဘူးကျွန်တော်ကြတော့အဲ့ဒါကိုနားလည်နေတဲ့အခါကျတော့ကမာကောင်လေးကပလက်တလုံးထွက်သွားမိမယ်သူဘာမှမခံစားရအောင်သူခလူခလူဟာလွတ်သွားပြီတက်တာသွားတယ်သူဖြစ်မယ်ဒါမဲ့ဒီကနောက်တစ်ခုထည့်အောင်ပါလေ။နော်။ဒါပေမဲ့ကျွန်တော်တို့ကြတော့ဗာတိလဲဆိုဟောငတ်ထရပလဲတလုံးထွက်သွားတယ်။ဟောပလဲတွဲထွက်သွားတယ်။ဆိုတဲ့အရာ။ကိုယ်တိနေတယ်။ဘုရားလည်းတိနေတဲ့အခါကျတော့အရင်ထူးကြနေတယ်ကိစ္စ။နော်အရင်စိတ်လို့ရှားစရာကောင်း။ဒါမို့ဒီခံပြီးခွန့်လွှတ်ပြီးစိတ်ရှည်ရပြီးစိတ်ကိုချုပ်တရပြီးဆိုရင်ပလဲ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 အထဲမှာငါပလဲလုံနေပြီ။ဒါပလဲထုတ်လုံနေပြီ။ဒါကုံချမ်းနေပဲ။ဒါပါလေ။ကုံချမ်းနေကုံချမ်းနေ။ကျေးဇူးတင်ပါတယ်ကုံချမ်းနေ။အဲ့တော့ကျွန်တော်တို့ပပလဲမှာကုံချမ်းမရှားဘူး။နော်ကုံချမ်းမရှားဘူး။တရှိတဲ့မဲ့ကုံချမ်းစုံနေတာပဲ။အဲ့တော့ကျွန်တော်ပပလဲမှာရှိတဲ့တရှိတဲ့တက်မဲ့တွေကလုတ်ပင်းနေတဲ့အတွက်တကယ်သာကျွန်တော်တို့တိတက်နားလေတဲ့နေ့တွေကပလဲကိုထုတ်တတ်မယ်ဆိုရင်အခုပလဲဆိုင်တဆိုင်ဖွင့်လို့ရမယ်တကယ်ဆိုရင်လေပလဲတွေကမြန်မြန်ဆဆကိုပိုပိုလောလောထွက်နိုင်တယ်တကယ်ကျွန်တော်နားလေသွားရင်လေအခုနားလေသွားပြီအာဟာလေလုယာပလဲတွေတော့အများကြီးထွက်လာတော့ပြားတဲ့ကောအဘလူဖြစ်တော့2014ကုန်ကနီးပဲမှာပလဲတွေအများကြီးထွက်လာပါလားဟာလေလုယာအဲ့ဒီနီးနေပဲကျွန်တော်ဒုက္ခဆင်းရဲတွေကိုကြော်ဖက်ရအောင်ဒါစိုက်ကိုနဲ့ရှောက်ပြောတာမဟုတ်ပါဘူးဒုက္ခသက်သာအောင်သက်သာလို့သက်သာညာလှဲ့ပတ်ပြီးရှောက်ပြောနေတာမဟုတ်ပါဘူးတကယ်ပလဲထွက်ပါတယ်ဘုရားသခင်အရန်တံပိုးထားပါတယ်ကျွန်တော်တော့ခံလိုက်ရတာတော့ထွက်လာတဲ့အရာတမုရှိကဘုရားသခင်ဒါသိရင်ပလဲမှတ်ထားတယ်ဒါသိနေဆိုင်တယ်
ဘာနဲ့တူလဲဆိုတော့မိခင်ကခလေးမွေးလဲရတယ်လို့ပဲ။နာကျင်မှုတွေနဲ့မွေးပြီးတဲ့ခါကျအရန်ဝမ်းသာသွားတယ်။ခလေးကိုပြန်ပြီးဖျက်ရတဲ့ခါမှအိုးအခုနာကျင်မှုတွေဘာဖြစ်လဲ။အဲ့တော့နာကျင်မှုတွေကြားရရထွက်လာတဲ့အရာကအရန်တန်ဖို့ရှိပါတယ်။အမောပြီးသွားတော့နာကျင်မှုတွေလည်းဘာမှနာကျင်မှုကြားတဲ့ကဒီယတနာသာသမီယတနာမောင်ပလဲမပလဲတွေပေါ့နော်ဒါလေးတွေရတဲ့ကဩနာကျင်မှုတွေဘာမှမဟုတ်တော့ဖြစ်သွားပါလေဒီကိစ္စဒီလိုပါပဲလောကမှာလည်းကျွန်တော်ဒုက္ခဆင်းရဲရောရှိအောင်ပါဘာလို့လူတွေပိုကောင်းလာမှာမဟုတ်လို့ပတ်ဝန်းကျင်အချိန်တွေကလည်းပိုကောင်းလာမှာမဟုတ်ရာသီဥတုကလည်းဘာတစ်ခုမှကောင်းမလားဒီလိုကျွန်တော်စိတ်ပြလက်ပြနဲ့အနှုတ်သဘောပြောတာမဟုတ်ကျမ်းစာထဲမှာဘာလို့ပြောတာလားဟာဒီခရိယာနဲ့အနှုတ်လက္ခဏာသိပြောတာပဲမဟုတ်ဘူးဗျကျမ်းစာပြည့်စုံတာခရင်ဆိုးယုံကြက်တဲပြီးလူတွေကပို့ပြီးဆိုးညစ်လာမယ်အဲ့တော့ကျွန်တော်ကဒီကျမ်းမှာအသက်ရှင်တဲ့ခါမှာဒီလူတွေနဲ့ဒီပုံမှန်ချင်းလိုက်လုံးညီထွေဆိုတော့ကျွန်တော်အသက်ရှင်တတ်ဖို့အရန်အရေးကြီးသွားပြီသူ fight go first လုပ်ရင်မရဘူးအဲ့လိုသွားလုပ်လို့မရမဲ့အထူးမဆုံးဖို့ဘာမှသွားမလုပ်နဲ့တော့လုံးလဲပြလို့မလုံးလဲမစိုးဖို့မလုံးနဲ့အဲ့တော့ဒါပဲကျွန်တော်ရွေးစံမရှိဘူးအချို့ခုံမြောက်ဒီမြောက်တွေရှောက်လို့တာအဲ့ဒါပူဆိုးရတာအဲ့တော့ဘလို့ပါဇာတိသဘောနဲ့တုံ့ပြန်လို့မရမဲ့အတူတူအစကလေးကဘာနဲ့ပဲသွားမယ်ဝိညာဉ်သဘောနဲ့ပဲပြင်ဆင်ထားဖို့ပဲအရေးကြီးပါတယ်ဒါဆိုကျွန်တော်သိလဲသိနေတာကြီးဘာမှအံ့ဩစရာအကြောင်းလဲမရှိတော့နော်အဲ့ချိန်မှာအော်ဒီခံတဲ့ဆင်းရဲဒုက္ခယခုခံဒုက္ခဘာမှမပြောပါလို့ပါဘူးခရစ်တော်ခံတဲ့ဆင်းရဲဒုက္ခနဲ့နိုင်ရှင်ရင်လည်းဘာမှမဟုတ်ပါနော်ပြီးတဲ့ခါကျရင်ခရစ်တော်ပေါ်ထွန်းတဲ့ခံမှာလည်းရမယ်အချီးမွမ်းဂုံဒီဘုံဒီတွေကလည်းအချီးကြီးပါဆိုနားလေတဲ့ခါမှာနေ့စဉ်တက်တာဘာလို့ရအောင်လဲပြင်ဆင်လူမမပြောင်းလဲကိုပြောင်းလဲပေါင်းချင်မပြောင်းလဲကိုပြောင်းလဲကိုရှင်းတာကိုကဘာမှမဖြစ်အောင်နေတက်ဖို့အခုဖြစ်သွားဒီကိစ္စခေါင်းထဲထုတ်လိုက်မပါသွားစင်နဲ့အခုနဖြစ်သွားတဲ့ကိစ္စချက်ချင်းပါလုပ်ပြထုတ်အဲ့လိုမထုတ်တဲ့ဒါရပါလာရင်အာအဲ့ဒါစုလိုက်ရင်မလွယ်ဘူးရတည့်တည့်ဖြစ်တဲ့တပတ်တပတ်ဖြစ်တဲ့ဟာစုလိုက်ရင်ခင်ဗျာသွေးတက်သွားမယ်တော့ကိုမခံကျင်စရာကောင်းသွားလိမ့်မယ်အဲ့တော့ဖြစ်တဲ့ဟာအားလုံးချက်ချင်းချင်းပါလုပ်လိုက်မယ် let it be အကုန်ပါလဲကုန်ထားပလိုက်ထားပလိုက်ဘာမှမထားပလိုက်ဘာမှမဖြစ်တယ်လို့ကျွန်တော်တို့နေတတ်ရမယ်အဲ့ဒါဘုရားသခင်လူကြီးနဲ့ရှားပါသောအရာဘာလို့ရှားပါပြောလဲလူတိုင်းထဲမှာမရှိဘူးလူတိုင်းထဲမှာမရှိခရိယန်တိုင်းထဲမှာတော့မရှိအဲ့ရှားပါတဲ့တန်ဖိုးရှိတဲ့ထွက်လာတဲ့ရဘုရားသခင်အရင်တန်ဖိုးထားတယ်အဲ့ဒါယတနာပဲဒါပလဲပဲဆိုနားလေနော်နောက်ဒီနေ့ကျွန်တော်တို့ခြင်းဒုက္ခဒီကကျွန်တော်တို့ထဲကနေတန်ဖိုးရှိတော့အရာများကိုတိခန့်ခြင်း၊နှိတ်ချခြင်း၊ခွင့်လွှတ်ခြင်း၊စိတ်ရှိခြင်းဆိုရယ်ရင့်ကျက်မှုဆိုရယ်တန်ဖိုးရှိတဲ့ပလဲကိုထွက်ပေါ်စေတယ်။ဒါကလည်းဘုရားသခင်ဘုန်းတော်ထင်ရှားစေပါတယ Accepting Jesus Christ as